အမေရိကန်ရဲ့တိုက်ရိုက်စစ်သင်္ဘောတစ်စင်းဟာဟော်မုဇ်ရေလက်ကြားမှာအီရန်ရဲ့ဒရုန်းတစ်စင်းကိုပစ်ချခဲ့တယ်လို့အမေရိကန်အစိုးရကဇူလိုင်လ18ရက်နေ့မှာပြောကြားခဲ့ပါတယ်။အဲ့ဒီဒရုန်းဟာအမေရိကန်စစ်သင်္ဘောကိုချိန်ချောက်ခဲ့တာကြောင့်အခုလိုပစ်ချဖျက်ဆီးခဲ့တာဖြစ်တယ်လို့အမေရိကန်ကပြောဆိုခဲ့ပြီးအီရန်ကတော့၎င်းတို့အနေနဲ့ဒရုန်းတစ်စင်းပျက်စီးသွားတဲ့သတင်းကိုလုံးဝမကြားမိဘူးလို့ဆိုပါတယ်။အင်ဖြူရိုမှာပြုလုပ်တဲ့အခမ်းအနားတစ်ခုမှာသမ္မတဒေါ်နယ်ထရန့်ကအဲ့ဒီဒရုန်းဟာအမေရိကန်ရဲ့ USS ပေါ်စာစစ်သင်္ဘောနဲ့ဂိုက်တထောင်အတွင်းကိုချင်းကပ်ပြန်တန်းလာခဲ့ကြောင်းနဲ့နောက်ဆုတ်ဖို့အကြိမ်ကြိမ်သတိပေးမှုကိုလည်းလစ်လျူရှုခဲ့တယ်လို့ပြောပါရယ်။ဒါနိုင်ငံကရေပိုင်နယ်ထဲမှာတောလာနေတဲ့သင်္ဘောတွေကိုအီရန်ကရန်စချင်းချောက်ခဲ့တဲ့ဖြစ်ရပ်များစွာတဲ့ကလက်တလောဖြစ်ရပ်တစ်ခုပါပဲလို့ထရန့်ကပြောပါရယ်။ပင်တကွန်စစ်ဌာနချုပ်ကလည်းအမေရိကန်ရဲ့ကန်တက်ချေမုံရေးစစ်သင်္ဘော USS ပေါ်စာဟာဇူလိုင်လ18ရက်နေ့မနက်ပိုင်းကဟော်မုဇ်ရေလက်ကြားစီခုံမောင်းနေချိန်မှာဒရုန်းတစ်စင်းရဲ့အန်ဒီရယ်ကိုခုခံကာကွယ်မှုလှုံ့ဆော်ခဲ့ရကြောင်းနဲ့အဲ့ဒီဒရုန်းကအီရန်ရဲ့ဒရုန်းဆိုတာကိုလည်းသုံးသပ်ပြေရှာနိုင်ခဲ့တယ်လို့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါရယ်။အီရန်နိုင်ငံသားရေးဝန်ကြီးမိုဟာမက်ဂျာဘတ်ဆာရီဖ်ကတော့ဒီကနေ့မှကျွန်တော်တို့ရဲ့ဒရုန်းတစ်စင်းကိုဆုံးရှုံးလိုက်ရတဲ့သတင်းမျိုးလုံးဝမကြားမိခဲ့ဘူးလို့ကုလသမဂ္ဂမှပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာတုံ့ပြန်ပြောဆိုခဲ့တယ်လို့သိရပါဗျ။